ဟာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာခုညပိုင်းသတင်းတွေနေပါတော့ကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဒီကျွန်တော်တို့ဒီရှမ်းမြောက်ပေါ့နော်ပြစ်ခတ်ရဲဆဲထဲကိစ္စနဲ့ပတ်သက်ပြီးတော့တုံ့တက်ထားတဲ့ဒီရှေ့နေဥချီမီရဲ့ဗီဒီယိုဖိုင်ရဲ့ကျွန်တော်တို့ရှေ့မှာတခြားသတင်းတွေကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့အရင်ဆုံးဒီ Critic ကတင်ဆက်ထားတယ်ပေါ့နော်သတင်းလေးခုနမှတက်လာတဲ့သတင်းလေးကြောင့်အရင်ကြည့်လိုက်အောင်နော်ဒီတခါဆက်ချင်တာကတော့ရန်ကုန်မြို့မှာရှိတဲ့ပုဂ္ဂလိကဘဏ်တွေကဒီကနေ့မှာတော့ငွေထုတ်ချင်တဲ့သူတွေကိုငွေကျပ်10သိန်းကနေ300အထိ1000တန်ငွေစကူအတစ်တွေကိုသာပြန်လည်ထုတ်ပေးနေပြီ9000တန်နဲ့1000တန်ထည့်ပေးဖို့ပြောပေမဲ့မရှိဘူးဆိုပြီးတော့သာပုဂ္ဂလိကဘဏ်တွေဘက်ကပြန်ပြောတယ်လို့ငွေတွားရောက်ထုတ်ယူသူပြည်သူတွေကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒီကနေ့ဇွန်လ15ရက်နေ့မနက်ပိုင်းငွေစကူတစ်တွေရိုက်တာပါနော်ရန်ကုန်မြို့မှာရှိတဲ့ ARD CB ကမ္ဘောဇာယိုမအပါဝင်ပုဂ္ဂလိကဘဏ်တွေမှာငွေထုတ်မဲ့သူတွေကိုဘဏ်အကောင့်တစ်ခုအတွက်ငွေကျပ်10သိန်းကနေ300အထိပြန်လည်ထုတ်ပေးနေပြီ။အဲဒီလိုထုတ်ပေးတဲ့နေရာမှာလဲ1000နံငွေစကူအတစ်တွေကိုသာပြန်လည်ထုတ်ပေးပြီးတော့9000တန်နဲ့1000နံထည့်ပေးဖို့ပြောပြီးမယ်။မရှိဘူးလို့ပဲပုဂ္ဂလိကဘဏ်တွေဘက်ကနေပြန်လည်တုံ့ပြန်ပြောဆိုတဲ့အကြောင်းကို CB ဘဏ်ကနေဒီကနေ့ငွေကျပ်350တွားရောက်ထုတ်ယူခဲ့တဲ့သူတဦးကရန်ကုန်ခေတ်တစ်ကိုပြောထားပါတယ်။အလားတူကမာယုမြို့နယ်နဲ့တာကီတာမြို့နယ်တွေမှာရှိတဲ့ ARD ဘဏ်ကနေငွေထုတ်ယူခဲ့တဲ့သူပြည်သူတွေကလည်းအဲ့ဒီမှာပါ1000နံငွေစကူအတစ်တွေကိုသာထုတ်ပေးနေပြီ။တချို့ငွေစကူတွေဆိုမှင်းအောင်တေချာမချောက်သေးတဲ့ပုံစံမျိုးခံစားရလောက်အောင်ကိုအတစ်ချက်ချွတ်ကြီးဖြစ်နေတယ်လို့ကမာယုမြို့နယ်မှာငွေထုတ်ခဲ့တဲ့သူတကူကပြောထားပါတယ်။ဒါအပြင်ဒီကနေ့မှာဘဏ်တွေကနေငွေကျပ်လာရောက်ထုတ်ယူကြတဲ့သူတွေကိုပုဂ္ဂလိကဘဏ်တွေဘက်ကလာမယ့်ရက်ပိုင်းတွေမှာလည်းဒီထက်ပိုပြီးထုတ်ပေးမှာဖြစ်တဲ့အကြောင်းကိုပါပြည်သူတွေကိုအတိပေးပြောကြားလာတဲ့အတွက်စစ်ကောင်စီဟာပြည်ရေးစီးပွားရေးကြဆင်းမှုတွေကိုရေတိုနီးနဲ့ကြံ့ဝေအစ်စ်တွေစိတ်ထင်တိုင်းရိုက်ထုတ်ပြီးဖြစ်ရှင်းနေတဲ့အတွက်အဲ့ဒီအကျိုးဆက်ဟာတစ်ဖက်မှာငွေကြေးဖောင်းပွားမှုတွေဒီထက်ပိုပြီးဖြစ်လာတော့မယ့်အပြင်ကြံ့ဝေတံမိုးတွေဟာလည်းဒီထက်ပိုပြီးကြဆင်းတော့မှာဖြစ်တယ်လို့စီးပွားရေးပညာရှင်တွေကသုံးသပ်ပြောဆိုထားကြပါတယ်ခင်ဗျကဲဒါကတော့เนาะတကယ်အန်တီအများတဲ့အလုပ်ရဖြစ်ပါတယ်เนาะအဲ့တော့ဒီပတ်စံအစ်စ်တွေသူတို့မှာဗန်ထဲမှာငွေမရှိတော့ပတ်စံအစ်စ်တွေရိုက်နှုတ်ပြီးထုတ်ရတာပါเนาะအဲ့တော့ပတ်စံအစ်စ်ရိုက်ထုတ်တယ်ဆိုရင်တော့တေချာပါပါเนาะဒီငွေကြေးတွေဖောင်းပွားမယ်တံမိုးတွေကြမယ်ပေါ့เนาะအဲ့တော့ဒါအနည်းနဲ့မြန်ခန်းစားပါဦးနော်အခုတော့မှတန်ဖိုးကမရှိတော့ပါဘူးနော်တော်တော်လေးကိုကြာနေတာပါနော်ဒီငွေလဲစင်းလုံးကြီးလိုက်ရင်တော်တော်လေးကိုကွာနေတာပါနော်အခုဆိုရင်4800 5000ဖြစ်နေတယ်တော်တော်လာစင်းလုံးကအခုဒီဥစ္စာကဒီ1000တန်ငွေစက်ကူထုတ်ပြီးနောက်ပိုင်းမှာဒီထက်ကျောက်ပဲရှိတော့တယ်ပါနော်ဟုတ်ပြီနောက်တဲ့သတင်းထုတ်သက်ကြည့်လိုက်အောင်နော်လေးတိုင်းမပါပဲရမ်းမီနဲ့မြောက်ပိုင်းကထုတ်စစ်တွေကိုမဟာမိတ်ညီနောင်3ဘွဲ့ကတရုတ်နိုင်ငံရဲ့ Community Party အခမ်းအနားရှိတဲ့အတွက်ရောက်တဲ့နေရာမှာ၄ရက်ကြာခਿੱတရနာထားမယ်လို့ဒီနယ်လေးရဲ့ဘုံကျုပ်တပ်ဖုံးကျော်က AFP သတင်းဌာနကိုပြောထားပါတယ်။လက်ရှိတရုတ်နိုင်ငံမှာတရုတ်ကွန်မြူနစ်ပါတီရဲ့အကြိမ်20မြောက်အခမ်းအနားရှိတဲ့အတွက်ဇူလိုင်လ14ရက်နေ့ကနေဇူလိုင်လ18ရက်နေ့အထိရှမ်းပြည်နယ်မြောက်ပိုင်းကထိုးစစ်တွေကိုရောက်တဲ့နေရာမှာ၄ရက်ကြာခਿੱတရန်နာထမှာဖြစ်တယ်လို့ဆိုပါတယ်။အဲဒီလို၄ရက်ပဲရန်နာထတယ်ဆိုပေမဲ့စစ်ကောင်စီဘက်ကတိုက်ခိုက်လာရင်တော့ပြန်လည်ခုခံမှာဖြစ်တဲ့အပြင်အခုလို၄ရက်ကြာခਿੱတရထတာဟာလေရှမ်းပြည်နယ်မြောက်ပိုင်းသာအကျုံးဝင်ပြီးမန္တလေးတိုင်းကစစ်စင်ရဲတွေအကျုံးမဝင်ဘူးလို့လဲ DNL ရဲ့ဘုံကျုပ်တာဖုံးကျော်ရဲ့ပြောဆိုချက်အရသိရပါတယ်ခင်ဗျာတစ်ဖက်မှာတော့မန္တလေး PDF ကစစ်စင်ရဲကာလအတွင်းတပ်ဖွဲ့ဝင်အားလုံးအယသပြည်သူတွေကိုမျက်နှာမူပြီးလိုက်နာဆောင်ရွက်ရမယ့်လက်ညှိုးချက်တွေကိုတရားဝင်ထုတ်ပြန်လိုက်သလိုစီကံဖောက်ပြပါကထိထိရောက်ရောက်အရေးယူမယ်လို့ကြေညာလိုက်ပါတယ်အဲ့ဒီလက်ညှိုးချက်တွေထဲမှာမြို့တွေရွာတွေသိမ်းပိုက်ထိန်းချုပ်ပြီးတာ ਨੇ လိုက်နိုင်ရမယ့်စီကံတွေပြည်သူဆက်ဆံရေးဆိုင်ရာလက်ညွန်ချက်တွေအရေးပေါ်အခြေအနေမှာလိုက်နာဆောင်ရွက်ရမယ့်လက်ညွန်ချက်တွေအပါအဝင်အချက်ပေါင်း28ချက်ကိုအပိုင်း3ပိုင်းခွဲပြီးတော့မန္တလေး PDF ကဒီကနေ့ဇွန်လ15ရက်နေ့ရက်စွဲနဲ့ပဲတရားဝင်ထုတ်ပြန်ထားပါတယ်။စီကံတွေကဆက်ဆံရေးကာလအတွင်းမှာ PDF တပ်ဖွဲ့ဝင်တွေအားလုံးအယသပြည်သူတွေထိခိုက်နေတာစိတ်မဲ့ကိစ္စရက်တွေကိုလုံးဝရှောင်ကြဉ်ရမှာဖြစ်ပြီးပြည်သူတွေကိုဦးစားပေးဆောင်ရှောက်ဖို့နဲ့တပ်ဖက်ကစီရေးဆိုင်ရာကိစ္စရက်တွေတဲ့အချက်အလက်လုံခြုံမှုဆိုင်ရာကိစ္စရက်တွေပါတဲ့လက်ညွန်ချက်တွေကိုပါအတိအကထည့်သွင်းထားပြီးအဲဒီလိုထုတ်ပြန်ထားတဲ့ညွန်ချက်တွေစီကံချက်တွေကိုဖောက်ဖြစ်ပါကပြင်းပြင်းထန်ထန်အရေးယူသွားမှာဖြစ်တယ်လို့လဲမန္တလေး PDF ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ရခိုင်သတင်းတိုလေးလေးတစ်ချက်တော့ကြည့်လာအောင်နော်ဒီမှာတဆွေးထားတဲ့စစ်ကောင်စီတပ်သားအင်အား900ကျော်လောက်ပါတော့ပါဗောနော်အာရခတက်တော်အေးရေထိုးစစ်စင်တိုက်ခိုက်မှုကိုမခံနိုင်တဲ့အတွက်ဒီကနေ့ဇူလိုင်လ15ရက်နေ့မနေ့ပိုင်းကကစင်းကလျာထွက်ပြေးနေကြတယ်လို့မျက်မြင်ဒေသခံတွေကပြောပါရယ်စစ်သားတွေနဲ့လက်နက်ကိုင်မွတ်စလင်တွေရတော့ဟာခြေစားဂုံးသားရွာနဲ့ဟိန္ဒူပစ္စည်းရေးနေအိမ်တွေဖက်ကိုထွက်ပြေးလာတာကိုမြင်ရပြီးဂုံးသားရွာနဲ့ဟိန္ဒူပစ္စည်းရေးရွာတင်မှာခိုလုံနေကြတယ်လို့ဒေသခံဟိန္ဒူလူမျိုးတယောက်ကပြောပါရယ်ထွက်ပြေးလာကြသူတွေအထင်မှာဒဏ်ရာရသူတွေလည်းပါဝင်လာပြီးစစ်ကောင်စီတပ်သားတွေဟာလူနေအိမ်တွေမှာဝင်ရောက်ခိုလုံလာကြတယ်လို့ဟိန္ဒူအမျိုးသမီးတယောက်ကပြောပါရယ်
တကောင်စီတပ်သားတွေဟာရွာမှာစခန်းချခိုလုံလာနေတဲ့အတွက်ရွာသူရွာသားတွေဟာမြို့ပေါ်ကိုထွက်ပြေးနေကြတယ်လို့သူကပြောပါတယ်။လက်ရှိမောင်နှောကနေချောင်းစီပွားရေးစုံကိုအာရဟတက်တော်ကတိုင်ပိုင်လိုက်ပြီးဖြစ်တယ်လို့လေသတင်းတွေထပ်ပေါ်နေပြီမယ်။အေအေကသတင်းထုတ်ပြန်တာတစုံတရာမရှိသေးတဲ့အတွက်မြို့ဆရာသတင်းဌာနအနေနဲ့သိချအတည်ပြုနိုင်တာတော့မရှိသေးပါဘူး။တကောင်စီတပ်သားတွေဟာဘင်္ဂလားဒေ့ရှ်နိုင်ငံကိုစစ်လေတွေနဲ့နက်မြစ်ကိုဖျက်တော်ကထွက်ပြေးလာကြတယ်ဆိုတဲ့သတင်းတွေကိုလေဘင်္ဂလားဒေ့ရှ်မီဒီယာတွေမှာလေးရေးသားဖော်ပြနေကြပါတယ်။ဟုတ်တယ်။တန်တွဲမျိုးငပလီကန်းကြီးကလင်းတာနဲ့မြပြင်စားတဲ့ဇီယော်တွေကဟိုတီတချို့ကိုစစ်ကောင်စီကရေပြင်နဲ့မြေပြင်ကနေလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်မိလောင်မှုတွေရှိခဲ့တယ်လို့သိရပါတယ်။ငပလီကန်းကြီးလင်းတာဟိုတီဆုံးနဲ့မြပြင်ကဟိုတီတချို့ဟာလက်နက်ကြီးကြီးထိမှန်ပြီးတော့မနေ့ကနေ့လယ်ပိုင်းကနေစတင်ပြီးမိလောင်နေတာလို့ဒေသခံတွေကပြောပါတယ်။မြပြည်နယ်လင်းသာအဆက်ကအများပြည်သူအပန်းဖြစ်ဧရိယာအနီးအနားကိုလေစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်မှုရှိခဲ့တယ်လို့မျက်မြင်ဒေသခံတွေကပြောပါရယ်။ကဲနော်ဟိုတယ်65လုံးပိုင်ထားတာနော်အခုမစားရမယ့်တဲ့နဲ့ပဲပေါ့နော်ဟိုတယ်ကိုမုန်းနေလိုက်ချင်းနေတာပေါ့လင်းသာဟိုတယ်ဆုံးနဲ့မြပြည်ဈေးရွာလမ်းတစ်လျှောက်ကဈေးဗျူဟိုတယ်လင်းသာဦးဟိုတယ်မီမန်တိုရီစော့လာကွမ်းဟိုတယ်ဒီတီဘေးဘလူးအိုရှင်ဟိုတယ်တွေရှိရာကမ်းခြေတစ်ဝိုက်မှာဒီကနေ့မနေ့ပိုင်းအထိမိခိုးရဲထွက်နေတာကိုမြင်တွေ့နေရတယ်လို့ဆိုပါရယ်။ငပလီကန်းချေလင်းသားရွာကမင်္ဂလာဒုက္ခကျောင်းတိုက်ကိုလေစစ်ကောင်စီကပေါင်900နဲ့ပုံကျစ်ခဲ့တာကြောင့်ကျောင်းဆောင်တွေဆိုးရွားစွာပျက်စီးခဲ့ရတယ်လို့သိရပါရယ်။ငပလီကန်းချေရဲ့တောင်ဖက်အစွန်းကမြပြင်ရဲ့ကွက်မြို့ချောင်လန်အပိုင်းမှာအရခတက်တော်အေးနဲ့စစ်ကောင်စီတက်တော်အကြားအခုရပိုင်းတွင်မှာတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီကလက်နက်ကြီးပစ်ခတ်တာလေကျောင်းကနေပုံကျစ်တာတွေကိုလက်တိုက်လှုပ်ဆောင်နေတယ်လို့လေဒေသခံတွေကပြောပါရယ်။ကဲဒါတော့ရခိုင်သတင်းလေးပဲဖြစ်ပါရဲ့နော်ရခိုင်မှာလည်းနေ့တိုင်းမှာတိုက်ပွဲဖြစ်နေပါရဲ့နော်အဲ့တော့ဒီဟိုတယ်တွေကတင်းစေးရမိတာလည်းမနေဘူးနော်ဒါပေမဲ့အခုမှစစ်ကောင်စီကမစားရတဲ့အမဲတဲနေပတ်ပေါ့နော်ဘုံတွေချိန်ဖြစ်စီနေတယ်လည်းတွေ့ရပါရဲ့နော်ကဲနောက်ထပ်သတင်းမှထပ်ကြည့်လောက်နော် ARD တိုင်းမှာတော့တတိုင်းလုံးကမြို့ရွာဒေသအသီးသီးမှာ73စီစီးတွေမြင့်တက်နေတယ်လို့စီလိုတလောက်ဝယ်မရတဲ့အတွက်တိုင်ငယ်ကယ်ရီမောင်းနေသူတွေအခက်အခဲတွေဖြစ်နေတယ်လို့ဒေသခံတွေကပြောပါရယ်။ဒေသမျိုးပေါ်မှာဇူလိုင်လ14ရက်နေ့မှာ92တက်လီတာကိုငွေကျပ်3200နဲ့95တက်လီတာကို3900ဒီပေးဝယ်နေရပြီ။နေ့စဉ်73စီကိုလိုတလောက်ဝယ်မရဘူးလို့ဟင်းဒနာမျိုးနယ်ကတိုင်ငယ်ကယ်ရီမောင်းနေသူတယောက်ကပြောပါရယ်။အရင်ကငွေကျပ်1000လောက်နဲ့ပို့လို့ရတဲ့ခီးက3500လောက်ယူမှအဆင်ပြေတော့မပြစ်မနေမှပဲတိုင်ငယ်ငှားစီးကြတော့တယ်လို့ကယ်ရီသမားတယောက်ကပြောပါရယ်။တိုင်ငယ်ကယ်ရီစီးနှင်းသူနေပါလာတဲ့အတွက်တရက်ကိုဝင်ငွေကျပ်9000ရဖို့မလွယ်ကူတော့ပဲကယ်ရီသမားတွေကိုမိခိုနေရတဲ့မိသားစုဝင်တွေလည်းစားဝတ်နေခက်ခဲလာတယ်လို့ဆိုပါရယ်ဟေဒရာမျိုးပေါ်မှာမျိုးမဈေးကြီးအနီးတစ်ဝိုင်းနဲ့အဓိကကျတဲ့လမ်းစုံတွေမှာတိုင်ငယ်ကယ်ရီဆွဲသူဦးရေ400လောက်ရှိတာဖြစ်ပါရဲ့ရှင်ကဲဒါတော့နော်စီဈေးအခြေအနေပေါ့နော်တော်တော်လေးခက်ခဲလာတဲ့အခြေအနေပေါ့နော်မလွယ်ပါဘူးနော်ဟိုကဘာမှစီးပွားရေးတွေအကုန်ကျငွေစည်းလည်းအကုန်ကျမဲ့အခြေအနေဆိုတော့ဒီတက်ဆိုးတွေရှိပါရယ်နော်ဒီနောက်ဆုံးမှာတော့ဗောနော်ဒီ MNDA ဒီအပြစ်ခတ်ရဆဲတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအကျိုးဆက်တွေရှိမလဲဒီမန်လေး PDF ရဲ့အခုဗောနော်သူတို့တိုက်စစ်ဒီမှာဘယ်လောက်ထိခိုက်မှုတွေဘယ်လောက်ထိရှိသွားမလဲဘယ်လိုမျိုးအားတရားချအားနည်းချက်တွေရှိမလဲဆိုတော့တုံးတက်ထားတဲ့ PDF ဖိုင်လေးကိုချက်လောက်သွားကြည့်လောက်နော်ဩဇာတက်ရောက်နိုင်သလားဆိုတာသူကစက္ကစအပေါ်မှာလည်းပဲဩဇာရှိတယ်ဒီမြောက်ဘက်အညီတော်ဝါတို့ကိုကန့်တို့ဟဲ့လားအေအေတို့အဲ့ဒီဘော်တွေမှာလည်းသူဩဇာအလုံးကြီးတယ်ခင်ဗျာဩဇာဘယ်လောက်ကြီးလဲဆိုလို့ရှိရင်အခုခင်ဗျာသူ့ပါတီဘိုးကောမီအစည်းအဝေးရှိလို့မင်းတို့ဒါရှိုးကိစ္စတွေကိုစစ်တိုက်နေရက်ထားလိုက်လေးရက်လောက်ရက်ထားတယ်လို့ပြောခင်ဗျရက်ပြရတာပဲရက်ပြရတာပဲခင်ဗျာကဲကြက်ဘာဆိုင်လဲဗျာခင်ဗျာသူ့အစည်းအဝေးလုပ်တာဟုတ်လား तू อ่ะ तू အဲ့လားကိုပြပြီးတော့မင်းအောင်လံကိုလည်းသတိပေးလိုက်တာပဲငါတက်နိုင်တယ်ငါပြောလာနားထောင်ငါချပေးတဲ့ဥစ္စာကိုလုံးလို့ပြောတာပဲအဲ့ဒီနေရာမှာဂျာညက်သွားမှာတော့ PDF တွေမန္တလေး PDF တွေအဲ့မြောက်ပိုင်းသုံးဘွယ်မရှိဘဲနဲ့သူတို့ဆက်တိုက်လို့ဆိုက်တိုက်ရဲလားတိုက်ရဲလားတိုက်ဖို့ရောခွင့်ပြုမလားကြံတဲ့ညီတော်သုံးဘွယ်ကဟိုနာ DNA လို့ပါလို့ရအောင်ဟာမင်းတို့ငါမရှိလဲတိုက်กว่าလို့အဲ့လိုပြောမလားသူတို့ရောတိုက်ရဲမလားဒါပဲဘာဆက်လုပ်လို့အဲ့ဒါပဲ NUG အတွက်လည်းပဲအဲစာမုပ်ပဲတစ်ခုထပ်ဖြစ်ရတာမန် PDF တွေလည်းသူတို့ဘာဆက်လုပ်လဲမင်းတို့ရက်ထားလိုက်လို့ပြောတဲ့ခါမှာရက်ရပြီဆိုတဲ့ကအဲ့ဒီအကျိုးဆက်တွေပဲအဲ့ဒါဟာတနည်းအားဖြင့်မျိုးဦးနဲ့ဆက်စပ်နေတာပဲလေပထမတော့သူတို့ကရသလောက်တို့သွားကျင်တာပဲ။တိုင်းပြည်ချင်းနေရာလည်းသိတဲ့အတိုင်းပဲတိုးမယ်ဆိုရင်လည်းပဲတာမန်အားဖြင့်ဆိုတာပေါ့အဓိပ္ပာယ်ဖွင့်သွားတာဗျာ။အကြည့်သာမောင်းခင်။အခု900မြောက်ပဲ။ဒါပါတိုး။ဒါမှမဟုတ်ဒီတစ်ခါတော့မတိုးတော့ဘူး။တိုးရတာနဲ့ပြည်ရင်းပြည်ပနဲ့ထိတ်တဲ့တွေ့ပဲ။အထူးသဖြင့်တုံးနဲ့ထိတ်တဲ့တွေ့။တုံးနဲ့ထိတ်တဲ့တွေ့
သူ့ရဲ့တပ်တွင်းရောပြည်တွင်းရောတော့အာရှနိုင်ငံတွေအပါအဝင်ကမ္ဘာနိုင်ငံတွေလည်းလာအထူးသဖြင့်အင်တာနက်နဲ့လည်းထိတဲ့တွေ့ဘာလို့ထိတဲ့တွေ့ရဆိုတာလေဆက်ကျင်မှုတွေရှိလာတယ်ဟာဒါတော့လုံပြီခင်ဗျာဒီလောက်ကတော့လုံသွားပြီအဲ့လိုအကုန်ပြောကြမှာထင်းလာရမယ်အဲ့တော့မလို့သူကသမရကိုပြန်အပ်မယ်ဒီလကိုမလို့ရှိရင်အဲ့လိုရှိရင်အဲ့မှာကာလုံစီဝင်းမှာပြန်အပ်တဲ့နေရာစပြီးတော့ရေကောက်ပွဲတွေကို6လအတွင်းလုပ်ပြရရေကောက်ပွဲတွေ6လအတွင်းလုပ်ပြရအဲ့ဒီတော့ဘသူကလုံမှာလဲလို့အမေစရာရှိတဲ့ခါကျတော့ကာလုံရဲ့အကြီးကျယ်မှုအောက်မှာလုံအောင်အဲ့ဒီနေရာမှာတော့ဥဒေသိဝန်လန်နိုင်တယ်တနည်းတနည်းခွဲလောက်သူ့တတန်းကကြာနိုင်တယ်ရနိုင်တယ်အဲ့ကားထဲမှာမင်းုံလဲတော့ကာချုပ်ဖြစ်မယ်ကာလုံကလည်းသူ့ပဲကြိုက်ထားမှာဆိုတော့အဲဘာမှသူ့ရှာပြောင်းလဲနိုင်ကြတော့မရှိဘူးသို့သောပြည်ရင်းပြည်ပါအမြင်နေမှာဟိုမျက်လဲပြလိုက်ဆိုတော့ဖြစ်သွားတာပေါ့အဲဒါမှမဟုတ်ဥသိစေလက်ထက်မှာမျော်လင့်နိုင်တာဘာပင်လောက်နိုင်လဲဆိုတော့ဒေါ်စန်းစုကြည်တို့ဘာလို့ဆိုရင်အခြေချက်ကိုပြောင်းသွားတယ်နိုင်ငံရေးကျင်းသားတွေလွှတ်ဖို့ဆိုတာတော့ကျွန်တော်တင်တဲ့ရွေးကောက်ပွဲတွေပြီးတော့မှပဲနိုင်ငံရေးကျင်းသားတွေလွှတ်ထားတာကလာလိမ့်မယ်အခုတရုတ်နိုင်ငံအကြာရေးဝန်ကြီးလာပြီးတော့ဒေါ်စန်းစုကြည်နဲ့တွေ့ဝင်တောင်းပြီးနောက်ပိုင်းမှာတရုတ်တန်မာနီရဲ့တောင်းဆိုမှုကြီးရဒေါ်စန်းစုကြည်အခုဆိုရင်ထောင်ထဲရနေပြီးတော့နည်းနည်းတက်တောင့်တက်တာဖြစ်တဲ့တနေရာကိုရွှေ့ပေးတယ်ဆိုတာဒါတရုတ်ကဟိုပါပဲသို့တော်လည်းပဲရွေးကောက်ပွဲကတော့သူဒေါ်စန်းစုပေးမှုဝင်တွေ့လည်းမလို့2010လုံအောင်လို့ပဲသူ့ထားလိုက်အောင်အဲ့ဒီပြီးတော့မှပဲသူ့ကိုဒွိညချင်တာကွင်းထဲမှာတက်ပြီးလွှတ်ပေးနိုင်တယ်အဲဒါကတော့ဥသိစေလက်ထက်မှာရွေးကောက်ပွဲပြီးတဲ့ခါမှာမျောလင်းနေတဲ့တိုးတက်မှုပေါ့သူကဘလို့နည်းနဲ့မှမရအောင်နိုင်ငါပြည်တွင်းပြည်ပါဘလို့မှမရတော့ဘလို့မှလက်ခံနေလို့မဟုတ်တော့သူ့တက်လည်းပြက်နေဒါမှမဟုတ်ဒီတစ်ခါတော့တိုးမယ်မထင်တော့ဘူးလို့ကျွန်တော်ကတော့ဒီလိုပဲပြောချင်ပါတယ်ဒုတိယတန်း6လ6လတိုးရလဲမနေတော့လေနော် hiking လို့တော့မလုပ်တော့ဘူးဗျဘာလို့အခုခေါ်လိုက်တည်းကယူနန်ပထမခေါ်ကြတာသုံးဘွယ်ကိုခေါ်ကြတာစက်ကစားမပါဘူးအဲ့ဒါဘာပြောလဲတော့မသိဘူးပြီးလဲပြီးရောအခု၄ရက်ထားဆိုပြီးထွက်လာတာပဲအကြောင်းပြချက်ကတော့တို့စီဝေးရှိလို့တို့စီဝေးရှိအောင်ဗျဗမာကတို့ပြည်နယ်လားဗျာရအောင်တော့စက်ကစားရလဲပဲတရုတ်ကမီးစိမ်းပြလို့လားဘယ်လိုလဲတော့မသိဘူးကျွန်မလောက်ကန်သွားဘုံကျေးတာပဲဟိုတယ်ကြီးတွေနော်ကျဲပစ်တာနောက်တော့ကဝါတက်တွေလာမိုင်းရန်တွေဝင်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေကရိုးရိုးတန်မှန်အမြင်နဲ့ကြည့်လို့တော့မဖြစ်ဘူးအဲ့ဒါတည်းဆက်ဆက်နေတယ်မဟာလာလက်ခံရင်တော့ယူကော့ပွဲကြီးကဖြစ်သွားမှာပေါ့ယူကော့ပွဲကြီးဖြစ်သွားအောင်လေတရုတ်ကအဆောင်အကူကြီးမှာသူ့ကိုလည်းသူထိမ့်မှာပေါ့နော်ကျွန်တော်ကတော့မဟာလာသူလောက်တမြသူ့ဘာသာသူတည်တာပဲလေသူကစစ်ရှုံနေတာစစ်ရှုံသမားတယောက်ကတိတ်တော့အကွက်ရွှေ့စရာတိတ်မရှိဘူးကျွန်တော်ထင်တယ်အဲအဲ့လိုကျွန်တော်မြင်နေတယ်ဒါမှမဟုတ်ဥသိစိန်တက်လာနိုင်တယ်နော်စက္ကစပြတ်ထိမ့်ပြီးနိုင်ငွေဦးဒေါ်လာရေးသမားတွေအတွက်ကမဟာဗျူဟာတစ်စစ်ချိုးအလှည့်ပြောင်းအပွေကြီးဖြစ်သွားနိုင်တယ်တော်တော်ကြီးသတိထားလိမ့်မယ်မြန်မြန်ဆန်းဆန်းအောင်ပွဲခံဖို့ဆိုတော့တော်တော်စည်စည်ယုံနဲ့အမျော်မြင်ကြီးမှရမယ်အခုပဲ၄ရက်ရက်လိုက်ဆိုရက်ပြီဆိုအဲ့ PDF တက်တရားဘာဆက်လို့ဆက်တိုက်ရဲလားသူတို့တိုက်ရင်လည်းဘာဖြစ်သွားမလဲအဲ့မှာအခုမေးခွန်းစမေးအဲ့မှာစာမွေးဖြေရတဲ့တော့မလို့အဲ့ဒီဟာတွေကလည်းဆက်ဆက်နေတယ်နောက်တစ်ခုကဒီကျွန်တော်တို့ကလာချိုးတိုက်ပွဲကြီးမှာဟုတ်လားရှမ်းမန်တိုက်ပွဲကြီးဆိုပြီးကျွန်တော်တို့ကအားတက်နေတဲ့အချိန်မှာတယောက်ကအဲ့ဒါကြိုက်ချင်မှကြိုက်တယ်တယောက်ကဟိုရီးယားဝန်နေပြစ်လာရှိတယ်ရှမ်းမြောက်ကမင်းတို့ NUG နဲ့တော့ပတ်သက်တယ်အနောက်ကလိုလာတဲ့ NUG နဲ့မပတ်သက်နေသူသတိပေးထားတာလေအဲ့ဒီသတိပေးထားတိုင်းကနေပြီးတော့အခု TNL ကရှမ်းမန်ဆိုပြီးပြည်ထောင်စုကွဲပြီးတော့လာချိုးတိုက်မန္တလေးအထိချီတက်မဲ့သဘောမျိုးတွေရောက်လာတဲ့အခါမှာNUG နဲ့ဒီလိုထဲထဲဝင်ဟာလာရှေ့ရောက်တွဲပြီးတော့ထွက်လာတဲ့ဥစ္စာတိရုပ်ကဘလို့သဘောထားမှာလဲတိရုပ်ကဒီဟာကိုတရားကြည့်နေမှာလားသူ့လူမဟုတ်ဘူးလေအဲ့လူသဘောတော့ရှိတယ်ဒါကြောင့်မလို့ကျွန်တော်ကတော့မဟာလာလက်ခံလိုက်ရင်ဒီအစီအစဉ်တွေလက်ခံလိုက်ရင်သူလဲထိုက်တင်တော့ထွက်နိုင်မယ်တိရုပ်ကတော့သဘောကျတာပဲသူချိုးမရှိပါဘူးသို့တော့အပိဒတ်အဆုံးဖြတ်ကတော့ပြည်သူကကျွန်တော်တို့ပြည်သူကပဲဆုံးဖြတ်မှာပဲကျွန်တော်တို့ပြည်သူရဲ့ကိစ္စကိုကျွန်တော်ပြည်သူကပဲဆုံးဖြတ်မှာကျွန်တော်ဒီလိုပဲဆုံးဖြတ်လို့ DJ တိရောက်လာတာဒါကြောင့်မလို့ကျွန်တော်တို့ကဘာမှအားငယ်စိတ်ပြည့်စရာတော့မလိုဘူးဒါမျိုးတွေဖြစ်လာနိုင်ရင်ငါတို့ဘာလုပ်မလဲဆိုတာပြင်ဆင်ထားရမယ်နိုင်အောင်လဲတိုက်ရနိုင်လဲနိုင်မှာနိုင်လဲနိုင်နေဟောပြည်သူတရားလုံးထောက်ခံတတ်တာဦးပြအဲအဲ့ဒါကတော့ကျွန်တော်ကတော့အကျိုးမဲ့ယူနေရကျွန်တော်တို့ကိုခဏတော့တုံ့သွားနိုင်စေနဲ့ဒါမှမဟုတ်အပိဓာန်မှာတော့ကျွန်တော်နိုင်ပါမယ်အချိန်တော့စကားတော့နည်းနည်းပြောသွားလိမ့်မယ်ကဲဒါကတော့ရှင်နေဥကြည်မင်းပြောထားတုံးတက်ထားတဲ့ verify ဖြစ်ပါတယ်เนาะအဲ့တော့ဒီတရုတ်တွေရဲ့ဩဇာကလည်းတော်တော်ကြီးကိုကြီးမားတဲ့အခြေအနေမှာတွေ့ရတာပေါ့เนาะသူတို့စီဝေးလောက်တာနဲ့တကယ်တော့ဘာမှတော့မဆိုင်ဘူးပေါ့เนาะဒါပေမဲ့လည်းဒီလိုအခြေအနေမှာနိုင်ငံရေးကလည်းအခုကဒီမင်းအွန်လိုင်းဖက်မှာလည်းခက်ခဲနေဖြစ်နေတယ်ပေါ့เนาะသူရဲ့ဒီတက်တန်းတိုးတာတိုးတာလည်းတအားများနေပြီဆိုတော့
ဒီကုသိမ့်စိန်ကိုလွှဲပြီးမဲ့အခြေအနေလေးတွေ့ရတယ်ပေါ့နော်အဲ့တော့ဘာပဲပြောပြောပေါ့နော်ကျွန်တော်ຫນွေဦးတော်လိုင်းကြီးကတော့ဒါပြည်သူကနေစခဲ့တာပေါ့နော်ပြည်သူတွေကပဲဆုံးသက်မှာပေါ့နော်အဲ့တော့အဲဘယ်ဖွဲ့စည်းမှမပါဘူးဆိုရင်လည်းဒီຫນွေဦးတော်လိုင်းကထပ်ပြီးတော့ရှိသွားမှာပဲနော်ခုနပြောသလိုပဲအောင်ပွဲတွေလည်းရနေပြီရလည်းရနေတယ်ပေါ့နော်အဲ့တော့ဆုံးထိတော့တိုက်မှာသိကြပါတယ်နော်အဲ့တော့ဒါတွေကစိတ်တကြောက်မဟုတ်ဘဲနဲ့ချိုးတကွေ့အကွေ့တကွေ့ဖြစ်လာတဲ့အခါမှာနောက်ထပ် viewer တစ်မျိုးပြောင်းဖို့ပဲလိုတာပါနော်ဟုတ်ကဲ့ကျွန်တော်တို့အဲ့တော့18နှစ်ကြာရင်ပေါ့နော်ဘလို့ထပ်ပြီးတော့အချင်းတွေထူးမလဲဆိုတော့စောင့်ရင်းနေပေါ့နော်ခုပြီးတော့လည်းဒီလောက်ပါပဲအဆောက်ဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီ channel ထဲကိုလာကြည့်တဲ့သူအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့အားလုံးပြည့်စုံကြပါစေခင်ဗျာ